အားလုံးမင်္ဂလာပါဒါအိုစီရင်ကျေးရွာကတ္တရိတ်ပါတော်ဝင်မှာ15နှစ်အတွင်းမှာတက္ကသိုလ်ဝင်တန်းဆမေပုံကိုအောင်မြင်ခဲ့သောသူများမှာ2019-2020တွင်အောင်မြင်ခဲ့သော17ယောက်မြောက်ဖြစ်သည့်သမီးနဲ့မိတ်ဆက်ပေးပါမယ်ရှင်သမီးမင်္ဂလာပါ မင်္ဂလာပါရှင် သမီးရဲ့နာမည်နဲ့ခင်မနာမည်ကိုတစ်ချက်လောက်ပြောပြပေးနိုင်မလား သမီးနာမည်ကတော့ရောစာမီမီဆန်းဖြစ်ပါတယ်အဖေကတော့ဦးမြောင်နဲ့အမေကတော့မိကောညီဖြစ်ပါတယ်သမီးတို့ကစီယွန်ကျေးရွာအင်ရိုဘောရက်ကွက်မှာနေပါတယ် သမီးစေတန်းကိုညစ်ချင်ပေါအောင်ဘယ်လိုကြိုးစားခဲ့လဲဆိုတဲ့အချက်ကိုပြောပြပေးပါ အခုလို့သမီးစေတန်းနေချင်းပါအောင်ကိုရန်အကြောင်းပြီးကလေးကနေမြန်မာစာကြပြတွေကိုခက်စစ်တွေကိုသမီးကြည့်ထားတဲ့အင်္ဂလိပ်ဆိုနဲ့ Read the best 1-7နဲ့ကြပြအနေငယ်ကိုကြည့်ဖြစ်တယ်အကြောင်းဖွင့်တော့လဲကျူရှင်တွေအဆောင်တွေတော့မတက်ဖြစ်ဘူးဒါပေမဲ့ဆေဆမရီနာမှာအနိကနေပြီးတော့ဆေဆမရီရဲ့တင်ကြမှုအောင်နေခဲ့တယ်ဆေဆမရီနဲ့တင်တဲ့တနေ့စာတနေ့တွေကိုလည်းတနေ့စာတနေ့ကြည့်ဖြစ်တယ်နားမလဲတဲ့စာတွေကိုလည်းဆေဆမရီကိုပြန်ပြီးတော့မေးမြန်းခဲ့တယ်ဆေဆမရီအနေနဲ့လည်းမေးမြန်းတဲ့အလျောက်သူတို့လည်းမြစ်တာနဲ့သမီးကိုတင်ပေးခဲ့တယ်ညမှာလည်းဆေဆမအိမ်မှာသွားပြီးတော့စာလေ့လာဖြစ်တယ်မနေ့လည်းဆေဆမအိမ်ကနေစာလေ့လာပြီးတော့ပြန်ဖြစ်တဲ့အင်ကိုဒီလိုနဲ့အားတဲ့ချိန်မှာလည်းစာတွေကိုပြန်ပြီးတော့လေ့လာဖြစ်တယ်တနင်္ဂနွေရောက်ရင်လည်းတနင်္ဂနွေမှာလည်းဖျက်ချောင်းလာဖြစ်တယ်ဖျက်ချောင်းမှာလည်းကျန်းစာတွေဖက်ဖြစ်တယ်ဖျက်ချောင်းသက်ရှင်ရည်တွေလည်းလှုပ်ဖြစ်တယ်ဟုတ်ကဲ့သမီးစေတန်းကိုအောင်ရခံလာရင်ဘယ်လိုခံစားရလဲဆိုတဲ့အချက်ကိုပြပြပေးပါရှင် သမီးကတော့အောင်မဲတော့ပထမနှစ်တည်းဆိုတော့တိတ်မမျောနဲ့မှန်းထားဖို့အခုလိုမျိုးအောင်ခဲ့တဲ့အတွက်အရင်ကျေးဇူးတင်တယ်အခုလိုမျိုးစေတန်းကိုပထမနှစ်နဲ့နှစ်ချပါအောင်ခဲ့တာဟိုအရင်ကိုပီတိဖြစ်မိတယ်အဖျက်ရှင်လည်းအရင်ကျေးဇူးတင်တယ် ဟုတ်ကဲ့စေတန်းအောင်မြင်ပြီဆိုတော့ဆက်လက်ပြီးတော့ဘာလုပ်ဝေလို့ညီမထားလဲ ဟုတ်စေတန်းအောင်ပြီဆိုတော့တက္ကသိုလ်တက်ပြီးတော့ကျောင်းဆရာမတရားလုပ်ဖို့စိတ်ကူးထားပါတယ်ကျောင်းဆရာမလုပ်ဖို့လည်းရည်မှန်းထားတယ်အကောင့်စူးစမ်းတော့မယ် မအောင်တဲ့သူတွေကိုရောအပိစကားပြပြပေးနိုင်တယ် မောင်တဲ့လူလည်းအရင်ကြီးစိတ်တက်ကြဆရာမလို့ဘူးပေါ့အခုလိုဒီနေ့တော့နောက်ဆုံးဆိုတော့အကောင့်ဆုံးမောင်တဲ့လူလည်းအကောင့်ဆုံးစူးစမ်းစေချင်တယ်မအောင်လို့လည်းစိတ်တက်ကြဆရာမလို့ပဲနဲ့ဒီနေ့မှာအကောင့်ဆုံးပြန်စူးစမ်းဖို့တိုက်တွန်းချင်တယ်ဒီနေ့စူးစမ်းခဲ့လို့မအောင်ခင်လည်းဘာမှစိတ်တက်ကြဆရာမလို့ပါဘူးလူတိုင်းကတော့ကိုယ်အဆန်းစားနဲ့ကိုဆိုတော့ကိုတက်နိုင်တဲ့ဘက်ကနေကိုထုချွန်တဲ့ဘက်ကနေအောင်မြင်အောင်စူးစမ်းဖို့တိုက်တွန်းချင်တယ်စူးစမ်းကြပါလို့လဲအားပေးချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်